မြန်မာနိုင်ငံရဲ့ချမ်းသာဆုံးလူ9ယောက်မြန်မာပြည်မှာချမ်းသာဆုံးကဘယ်သူတွေလို့ထင်ကြလဲဗျကျုပ်တလုံး300ဖြစ်လာတဲ့ခေတ်ထဲမှာအော်ဖို့ကောင်းလောင်းချမ်းသာနေကြတဲ့သူတွေလည်းတကယ်ရှိပါတယ်အိမ်တော်တစုမှာရွှေတစ်ချပ်သားရှိဖို့မတေချာတော့တဲ့ရန်နှစ်ခေတ်လူမှုတွေရဲ့မှာတချို့သောလူတွေဟာကြောက်ခမန်းလေးလေးအနေထားကိုတိုးတက်နေရအမှန်တကယ်ပဲဖြစ်ပါတယ်ကဲဒါဆိုရင်မြန်မာနိုင်ငံမှာရှိကြတဲ့ဘယ်သူတွေကများဘယ်အခြေအနေမှာဘလောက်တောင်ချမ်းသာကြွယ်ဝနေလဲဆိုတာကိုကြည့်လိုက်ရအောင်တကယ်တော့မြန်မာနိုင်ငံမှာဘယ်သူတွေများချမ်းသာဆုံးဖြစ်နေကြတယ်လဲဆိုတာကိုမီဒီယာနဲ့ပြည်သူတွေကအရေးအငင်းတွေကစိတ်ဝင်စားနေခဲ့ကြပါတယ်ဒီအတွက်ကြောင့်နောက်ဆက်ကုန်ခုနှစ်အောက်တိုဘာ10ရက်နေ့မှာ interpaper.com ကနေစပြီးမြန်မာနိုင်ငံရဲ့ချမ်းသာဆုံးလူ10ဦးစီးရင်ကိုခောက်ယူဖော်ပြရတဲ့စစ်တမ်းတစ်ရက်ထွက်ပေါ်လာခဲ့ပါတယ်ဒါပေမဲ့ဒီစစ်တမ်းဟာလွဲမနေရလို့လူလူကြီးကမေးခွန်းထုတ်ခဲ့ကြပါတယ်အကြောင်းကတော့ဒီစစ်တမ်းမှာအချမ်းသာဆုံး5ဦးစီးရင်ဟာထင်သာလောက်မယိုးရှင်းပဲလွဲမမှုတွေဖြစ်နေတာကြောင့်ပဲဖြစ်ပါတယ်အဲ့ဒီစစ်တမ်းမှာဆိုရင်နိုင်ငံတော်အတိုင်းအမြင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဒေါ်လာ215သန်းနဲ့မြန်မာနိုင်ငံရေးလုံခြုံရေးမှာအချမ်းသာဆုံးနံပါတ်1ကျန်းမာရေးပါတီရဲ့တမန္တာဟောင်းဦးသေးစိန်ကိုဒေါ်လာ92သန်းနဲ့မြန်မာနိုင်ငံရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်နံပါတ်2တမန္တာဦးထိန်ကျော်အားဒေါ်လာ84သန်းနဲ့အချမ်းသာဆုံးအဆင့်နံပါတ်3ဒူရရှေမန်းကိုဒေါ်လာ65သန်းနဲ့အဆင့်နံပါတ်4မြန်မာနိုင်ငံကိုနှစ်ပေါင်း20ကျော်ကြာအုပ်ချုပ်ခဲ့ပြီးဒေါ်လာ23သန်းသာကျွေးဝသောဘုံမကြီးတန်းရွှေကိုအချမ်းသာဆုံးအဆင့်နံပါတ်5ဆိုပြီးဖော်ပြခဲ့ပါတယ်အဆိုပါစစ်တမ်းကိုပြည်သူတရလုံးကမဖြစ်နိုင်တဲ့စစ်တမ်းတရလို့ဝေဖန်ခဲ့ကြပါတယ်ဒါဟာနောက်ဆက်ကွန်ခုနှစ်တုန်းကအနည်းငယ်ခရဲရိုက်ခဲ့တဲ့ကိစ္စရပဲဖြစ်ပါတယ်။နောက်22ခုနှစ်ရဲ့စစ်တမ်းတွေအရတော့မြန်မာနိုင်ငံရဲ့အချမ်းသာဆုံးလူ9ယောက်ကိုအခုလိုပဲဖော်ပြထားကြောင်းတွေ့ရပါတယ်။နံပါတ်5အောင်တပ်မန်ခေါ်ရွှေမန်ကိုကိုဒေါ်လာ400မီလီယံမြန်မာနိုင်ငံရဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေရဲ့မှာအကျွဲဝါဆုံးနံပါတ်5နေရာမှာရပ်တည်နေသူကတော့အငိမ့်စားဗိုလ်ချုပ်ဟောင်းဒူရရွှေမန်းရဲ့တာကြီးအောင်တပ်မန်ခေါ်ရွှေမန်းကိုကိုပဲဖြစ်ပါတယ်။ဥအောင်တပ်မန်ကိုတော့1989ဇွန်လ19ရက်နေ့မှာဝေးဝါးခဲ့ပြီးရန်ကုန်စေကျူး Economics နဲ့ကျောင်းပြရရဲ့လို့သိရပါတယ်။ကျောင်းပြရဲ့နောက်မှာ1999ခုနှစ်မှာတော့ဦးဒေစာပိုင်ဆိုင်နဲ့ထူးကုမ္ပဏီမှာပညာသင်အဖြစ်အလုပ်ဝင်ခဲ့တယ်လို့1998ခုနှစ်အတွင်းဖခင်ဖြစ်သူဗိုလ်မှူးချုပ်ဒူရရွှေမန်းကအနောက်တောင်တိုင်းစကိုင်းမြို့အဖြစ်တာဝန်ထမ်းဆောင်စဉ်ကာလမှာရေနက်ကွင်းနဲ့မြေလွတ်မြေရိုင်းပေါ်ထုတ်ရေးစီမံကိန်းကိုတားဖြစ်သူဥအောင်တမန်းကိုရေးဆွဲခိုင်းတာကြောင့်ဝယ်ရောက်တာဝန်ယူကအကောင့်တွေဖော်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့ဒူးကုမ္ပဏီအုပ်စုမှအေယာရွှေဝါကုမ္ပဏီအဖြစ်လုပ်ငန်းခွဲပြီးဥအောင်တမန်းကဦးစီးခဲ့ပါတယ်။ဒါတည်းမကနေပြည်တော်မျိုးသစ်တိစောက်တဲ့အခါမှာရောနောက်ချက်ခုနဲ့အတွင်းမော်လမြိုင်ဈေးသစ်ပြန်စောက်တဲ့အခါမှာရောဥအောင်တမန်းဟာအေယာဟင်းသာစောက်လို့ရဆိုတဲ့ကုမ္ပဏီကြီးကိုတည်ဆောင်ကကိုရိုင်းဝယ်ရောက်ဦးစီးလုပ်ငန်းခဲ့ပါတယ်။နောက်5ခုနှစ်မှာလည်းဘင်္ဂလားဒေ့ရှ်နဲ့စင်ကာပူတို့စံတင်ပို့ခွင့်ကိုဥအောင်တမန်းဦးစီးတဲ့အေယာရွှေဝါကပထမဆုံးရရှိခဲ့ပါတယ်။လက်ရှိမှာတော့အေယာရွှေဝါဟာရန်ကုန်တိုင်းဒေသကြီးလိုင်တရာမြို့နယ်ရှိတွင်းတွင်းတိုင်ဝန်ဦးထွန်းညိုလမ်းမှာစက်ရုံတီးပြီးပဲအမျိုးမျိုးကိုကြီးပါတို့တင်ပို့လျက်ရှိပါတယ်။အသက်45နှစ်ရှိနေပြီဖြစ်တဲ့ဦးအောင်တမန်းကတော့လက်ရှိမှာအေယာရွှေဝါကုမ္ပဏီရဲ့ဥက္ကဋ္ဌနေရာမှာရပ်တည်နေလို့သိရပြီးလောင်စာစီတင်သွင်းသူနဲ့ဖြန့်ဝေသူများအသင်းမှာလည်းဒူဥက္ကဋ္ဌအဖြစ်တာဝန်ယူလျက်ရှိပါတယ်။ဆိုပါဦးအောင်တမန်းခေါ်ရွှေမန်းကိုကိုရဲ့ချမ်းသာမှုကတော့ဒေါ်လာပေါင်း1400လို့သိရပါတယ်။နံပါတ်4ဦးစောစောဒေါ်လာ496မီလီယံဦးစောစောဆိုတာကတော့မြန်မာနိုင်ငံရဲ့ချမ်းသာဆုံးနံပါတ်၄နေရာမှာရပ်တည်နေတဲ့လူချမ်းသာတယောက်ဖြစ်ပါတယ်။ဦးစောစောဟာအေယာဝတီဘဏ်နဲ့တကွ Mass မြန်မာလုပ်ငန်းစုကုမ္ပဏီများရဲ့ဥက္ကဋ္ဌအဖြစ်တာဝန်ယူထားပြီးဒေါ်လာတန်ပေါင်း490ကျော်အသက်တင်ချမ်းသာသူလည်းဖြစ်ပါတယ်။ဦးစောစောကို1969ခုနှစ်ရှဲလပိုင်း22ရက်နေ့မှာဖွားမြင်ခဲ့ပါတယ်။ဦးစောစောဟာဇနီးတဲ့ဒေါက်တာရိခိုင်နဲ့လက်ထပ်ထားပြီးသူ့မှာရဲမန်းစော်နဲ့အိမ်ထွန်းစော်ဆိုတဲ့သားသမီးနှစ်ယောက်လည်းရှိပါတယ်။ဦးစောစောရဲ့ရာထူးတွေနဲ့အေးဘဘုံကတော့သူဟာမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌတဝူးဖြစ်ပြီးမြန်မာဘောလုံးလောကကိုအကောင်းဆုံးထုတ်ဖန်ထားသူတဝူးလည်းဖြစ်ပါတယ်။အာရှဘောလုံးအဖွဲ့ချုပ်မှာလည်းအဖွဲ့ဝင်တဝူးဖြစ်ပြီးဒါတင်မကပဲဦးစောစောကမြန်မာစီးပွားရေးလုပ်ငန်းရှင်ဘန်လုပ်ငန်းရှင်ယင်းဒီမျိုးနန်သူနဲ့ Bright သမားဦးဖြစ်လူလူရှိမှရည်တည်နေပြန်ပါတယ်။သူဟာဝေဘာကီဆေးရုံနဲ့ရန်ကင်းကလေးဆေးရုံအတွက်မြန်မာငွေတန်းတရာတန်ဖိုးရှိရဲ့ဆေးဘက်ဆိုင်ရာအကူအညီတွေကိုလည်းထောက်ပံ့ပေးခဲ့ပါသေးတယ်။မတ်လတုန်းကမြန်မာနိုင်ငံမှာဖြစ်ပွားခဲ့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးအတွက်အမေရိကန်ဒေါ်လာ1.2တန်ကျပ်ငွေ3ဘီလီယံပြောလူရန်ခဲ့တယ်လို့နောက်20ခုနှစ်အတွင်းမှာလည်း AIRI Foundation ကနေရန်ကုန်မြို့အတွင်း COVID-19 ရောဂါကူးစက်ခံရထားရသူများအတွက်ယာယီကူးသရေးဌာနတွေကိုလည်းတိစောက်ပေးခဲ့ပါသေးတယ်။ဒီလူရန်မှုတွေကိုနားထောင်ကြည့်ုံနဲ့တင်ဦးစောရဲ့ချမ်းသာကြွယ်ဝမှုကမသေးချောင်းနဲ့အချမ်းသာဆုံးနံပါတ်4လေးရာကိုရောက်နေတာအံ့ဩစရာမရှိဘူးလို့ပဲပြောရမှာဖြစ်ပါတယ်။ Number 3 Pheon and Neon Dollar 910 million ဆက်လက်ပြီးတော့မြမချမ်းသာဆုံးနံပါတ်3နေရာမှာဘူတွေရက်တီနေရာကတော့မြမစီးပွားရေးနဲ့နိုင်ငံရေးသမားတူဖြစ်သူဦးအောင်တောင်းရဲ့တားနှယောက်ဖြစ်တဲ့ဦးပြည်အောင်နဲ့ဦးနီအောင်တို့ပဲဖြစ်ပါတယ်။တားနှယောက်ရဲ့ချမ်းသာမှုအကြောင်းကိုပြောခင်မှာဖေဖြစ်သူရဲ့
ရေးပါမှုကိုလည်းခြံထားခဲ့လို့မရပါဘူး။ဦးအောင်တောင်ဟာနောင်30ခုနှစ်ထွေထွေရေးကောက်ပွဲမှာရွေးချယ်တင်မြှောက်ခံရပြီးနောက်တောင်သာမြို့နယ်မဲဆန္ဒနယ်ကိုယ်စားပြုပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်ဆောင်ရွက်ခဲ့သူလည်းဖြစ်ပါတယ်။ဒါ့အပြင်ဦးအောင်တောင်ဟာလွတ်တော်အမတ်တဦးဖြစ်သလိုစီးပွားရေးကိုလည်းကြားကုတ်ကြခဲ့ရန်နီရဲ့စီးပွားရေးလုပ်ငန်းရှင်ကြီးတဦးလည်းဖြစ်ပါတယ်။ဒါနှစ်ယောက်ဖြစ်တဲ့ဦးပြောင်နဲ့ဦးနေအောင်တို့ကတော့ IGE လုပ်ငန်းစုကော်မတီရဲ့ Managing Director များဖြစ်ကြပြီးလက်တလုံးမှာတော့ဦးနေအောင်ဟာအောင်ရီဖြိုးကုမ္ပဏီကိုဦးစီးလျက်ရှိနေပါတယ်။အောင်ရီဖြိုးကုမ္ပဏီဆိုတာဟာမြန်မာအခြေစိုက်တရားဝင်ရေးနဲ့စိုက်ပျိုးထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ယနေ့ကမှာတော့အောင်ရီဖြိုးကကုမ္ပဏီဟာစေဆွေးရလက်ထက်မှာနိုင်ငံတော်အေဂျင့်တရားရေးနဲ့ဖွံ့ဖြိုးရေးကောင်စီချိတ်ဆက်ခဲ့မှုများကြောင့်အမေရိကန်အစိုးရရဲ့စီးပွားရေးပိတ်ဆို့အရေးယူမှုများကိုတောက်ခံနေရပါတယ်။ဒါပေမဲ့လည်းနောက်20ခုနှစ်မှာစတန်နီရဦးပြောင်နဲ့ဦးနေအောင်တို့ဟာဒေါ်လာတန်ပေါင်း900ကျော်ကိုပိုင်ဆိုင်လျက်ရှိနေသေးပဲဖြစ်ပါတယ်။နံပါတ်1ချောမြင့်နိုင်ဒေါ်လာ950မီလီယံဒေါ်လာတန်950ပိုင်ဆိုင်ထားပြီးမြမအချမ်းသာဆုံးပုဂ္ဂိုလ်တွေထဲမှာနံပါတ်1နေရာမှာရည်တည်နေတဲ့သူကတော့စတီဗန်လောဒါမှမဟုတ်လိုဖင်ရှောင်းဆိုပြီးလူသိများတဲ့ဦးထွန်းမြင့်နိုင်ပဲဖြစ်ပါတယ်။ဦးထွန်းမြင့်နိုင်ကို1958ငါးလပိုင်းမှာမွေးဖွားခဲ့ပြီးမြန်မာနိုင်ငံရဲ့အထင်ရှားဆုံးမူရစေဝါရောင်းဝယ်ဖကားသူလိုစင်ဟန်ရဲ့သားဖြစ်ပါတယ်။ယခုကမှာတော့ဦးထွန်းမြင့်နိုင်ဟာအသက်64နှစ်ရှိနေပြီဖြစ်ပြီးဇနီးတဲ့ဆီဆီလီယာနိုင်နဲ့လက်ထက်ကသားသမီးနှစ်ဦးဖွားမိနေတယ်လို့သိရပါတယ်။ဦးထွန်းမြင့်နိုင်ရဲ့ယာရိုးတွေနဲ့အရေးပါကုန်ကတော့ဦးထွန်းမြင့်နိုင်ဟာမြန်မာနိုင်ငံရဲ့အကြီးဆုံးလုပ်ငန်းစုဖြစ်တဲ့ Asia World နဲ့ Managing Director တူဖြစ်ပြီးမကွေးပေါ်ဆုံးအသင်းကိုလည်းပါဆိုင်ထားရလို့သိရပါတယ်။ဒါ့အပြင်1992ခုနှစ်မှာ Asia World ကုမ္ပဏီကိုထောင်ခဲ့တဲ့မြန်မာရှေ့ဆောင်စီးပွားရေးလုပ်ငန်းရှင်တွေထဲမှာလည်းဦးထွန်းမြင့်နိုင်ဟာအရေးပါသူတူဖြစ်ပြီးသူ့ရဲ့ကြီးကြပ်မှုအောက်မှာအခြေခံအဆောက်အအုံစိုးရင်ဆိုင်ရာတွေအပြင်ဆောက်လုပ်ရေးနဲ့အင်ဂျင်နီယာဖွံ့ဖြိုးတိုးတက်ရေးတွေပါဝင်အဓိကအခန်းကဏ္ဍအတော်တော်များများရှိနေပါတယ်ဒီ area ကပဲဦးထွန်းမြင့်နိုင်ရဲ့လုပ်ငန်းကိုကြီးထွားလာစေခဲ့ပြီးအဆိုပါ project တွေရဲ့အဓိကတော့ချက်ကတော့မြန်မာပြည်သူလူထုရဲ့ဘဝတိုးတက်စေဖို့နဲ့ကမ္ဘာအဆင့်မီနိုင်ငံတကာအထင်ကြီး project များကိုစီစဉ်ရေးဆွဲပြီးမြန်မာနိုင်ငံကိုကမ္ဘာအဆင့်ရောက်အောင်မြှင့်တင်ဖို့လို့ဆိုထားပါတယ်ဒါပေမဲ့မြန်မာနိုင်ငံကကမ္ဘာအဆင့်ကိုမရောက်သေးမီမှာပဲဦးထွန်းမြင့်နိုင်ဟာဒေါ်လာတန်ပေါင်း950အထိကျော်ဝါလျက်ရှိပါတယ်။ Number 1 တေစာဒေါ်လာ900မီလီယံမြန်မာနိုင်ငံလုံးအတိုင်းအတာအရချမ်းသာဆုံး Number 1နေရာမှာဗိုလ်ဆွဲလျက်ရှိနေသူကတော့ဦးတေစာပဲဖြစ်ပါတယ်။ဦးတေစာကို1964ခုနှစ်ခုနှစ်လပိုင်းမှာမွေးဖွားခဲ့ပြီးယခုအခါအသက်58နှစ်ရှိနေပြီဖြစ်ပါတယ်။ဦးတေစာဟာ Defense Service Academy ရန်ကုန်နဲ့ University of Education Practicing School မှာကျောင်းပီးထားပြီးသူ့မှာထက်တေစာ၊ပြေဖြိုးတေစာနဲ့ပိုင်တေစာ၊ရေချဲတေစာဆိုတဲ့သားသမီးလေးယောက်ရှိပါတယ်။ဦးတေစာနဲ့ပတ်သက်ပြီးတရင်ကြီးရကတော့သူဟာရခင်ဘိုးချုပ်မူကြီးဖြစ်ခဲ့တဲ့ဦးသန်းရွှေနဲ့ဆက်ဆံရေးနှီးဆက်ခဲ့တယ်ဆိုတဲ့အချက်ပါပဲ။လက်ရှိမှာတော့ဦးတေစာဟာလေကြောင်းလိုင်းများစွာကိုပိုင်ဆိုင်ထားသူဖြစ်ပြီးသူ့လုပ်ငန်းစုများရဲ့ဥက္ကဋ္ဌတဦးဖြစ်လဲရည်တည်နေပါသေးရဲ့။ဒါ့အပြင်ဦးတေစာဟာ Asia Green Development Bank လုပ်ငန်းရဲ့ဥက္ကဋ္ဌဖြစ်ပြန်တယ်လို့ခြားသောသစ်လုပ်ငန်းများ၊ဟိုတယ်လုပ်ငန်းများနဲ့ခြားအမည်မဖော်နိုင်သောလုပ်ငန်းပေါင်းများစွာကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။ True Education Foundation ရဲ့ Founder လည်းဖြစ်တယ်လို့ Forbes Asia ရဲ့မျက်နှာဖုံးမှာပါလာခဲ့တဲ့ပထမဆုံးမြမစီးပွားရေးလုပ်ငန်းရှင်လေးဖြစ်ပါတယ်။လောလောဆယ်အနေထားရလဲပိုင်ဆိုင်မှုပေါင်းမရေမတွက်နိုင်တဲ့ဦးထေစာရဲ့အသက်အရွယ်ပိုင်ဆိုင်မှုကတော့ဒေါ်လာတန်900နဲ့မြန်မာနိုင်ငံရဲ့ထိတ်တန်းအချမ်းသာဆုံးလူပုဂ္ဂိုလ်များစည်းရင်မှာနံပါတ်1နေရာမှာရပ်တည်နေရလို့လဲဆိုပါတယ်။ပြည်သက်ကြီးတို့ရေကျွန်တော်ခုပြပြသွားတဲ့ပုဂ္ဂိုလ်တွေကတော့မြန်မာနိုင်ငံမှာအချမ်းသာဆုံးစည်းရင်ဝင်ထားကြတဲ့လူချမ်းသာ5ယောက်ပဲဖြစ်ပါတယ်။ဘယ်လိုအကန့်အကြောင်းတရားတွေကွာခြားကြလို့မြမလူနေမှုလက်တွေ့ဘဝမှာဘာလို့များဒီလောက်တောင်ချမ်းသာနေကြတယ်ဆိုတာကတော့ကျွန်တော်တို့လည်းမခံမှန်းနိုင်ပါဘူး။ဒီကနေ့ရဲ့ video လေးကိုအဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်လည်းဒီလိုစိတ်ဝင်စားစရာအကြောင်းတွေကိုတိစပ်ပေးဦးမှာမို့လို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ထားကြပါအောင်ခင်ဗျ။